ရှင်နသာခင်ခင်ကြီးဇလန်တွဲရဲ့အတွဲနှစ်ကိုမကြာခင်မှာထုတ်လွှင့်ပြသမှာဖြစ်ပြီးဆက်လက်အားပေးကြည့်ရှုကြဖို့အတွက်တောင်းဆိုလာခဲ့တဲ့တရုတ်ဆောင်ဝီလာရီမင်္ဂလာပါပရိသတ်ကြီးအစိုးရတရားလည်းဖြစ်တယ်လို့တရုတ်ဆောင်တရားအနေနဲ့ရည်တည်နေတဲ့တရုတ်ဆောင်ဝီလာရီကတော့ဇလန်တွဲတွေကနေတဆင့်ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိခဲ့သူဖြစ်ပါတယ်တရုတ်ဆောင်ဝီလာရီဟာနင်းစ
ဖြစ်ပြီးအခုဆိုရင်တော့ဇလန်ထဲပေါင်းများစွာမှအောင်မြင်မှုတွေရရှိနေတာလည်းဖြစ်ပါတယ်ဝီလာရီဟာအခုဆိုရင်ရင်းနှီးသားခင်ခင်ကြီးဇလန်တွေနဲ့ပြည်သက်တွေရဲ့အားပေးမှုကိုရရှိနေတာဖြစ်ပြီးအခုတခါမှဆိုရင်လေသူမရဲ့ရင်းနှီးသားခင်ခင်ကြီးဇလန်တွေအတွင်းနှစ်ကိုဆက်လက်ကြည့်ရှုအားပေးကြဖို့အတွက်တောင်းဆိုလာခဲ့တာပဲဖြစ်ပါတယ်ဝီလာရီကရင်းနှီးသားခင်ခင်ကြီးရုပ်တံဇလန်တွေကိုအားပေးခဲ့ကြတဲ့ပြည်သက်များကိုကျေးဇူးအထူးတင်ရှိပါကြောင်းနဲ့မကြမီရင်းနှီးသားခင်ခင်ကြီးရုပ်တံဇလန်တွေအတွင်းနှစ်ကိုထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်တို့ဖြစ်ပါ၍ရင်းနသားခင်ခင်ကြီးပြိတ္တများအနေနဲ့စောင့်မျှော်အားပေးကြည့်ရှုနိုင်ဖို့အတွက်ကြိုတင်သတင်းကောင်းပါအပ်ပါတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ဝီလာတွေကတော့ရင်းနသားခင်ခင်ကြီးဆလန်တွေအတွဲနှစ်မှာပြိတ္တတွေရဲ့အားပေးမှုကိုလိုအပ်တာကြောင့်ပြိတ္တတွေအနေနဲ့ဆလန်တွေလေးကိုဆက်လက်ကြည့်ရှုအားပေးကြဖို့အတွက်တောင်းဆိုလာခဲ့တာပဲဖြစ်ပါတယ်ပေးသက်ခြင်းအနေနဲ့ကလည်းနောက်ထပ်ထုတ်လွှင့်ပြသအောင်မယ်ရင်းနှီးသားခင်ခင်ကြီးဆလန်တွေရဲ့အတွင်းနှစ်ကိုလည်းဆက်လက်ကြည့်ရှုအားပေးကြပါအောင်ရှင်